Hello အားလုံးပဲမင်္ဂလာပါဒီ play လေးကတော့ PicsArt ကိုအသုံးပြုပြီးတော့လုပ်လို့ရမယ် photo editing tick and trick tutorial video လေးပဲဖြစ်ပါတယ်ဒီနေ့ကတော့ PicsArt trick number 1ဒီ video မှာတော့ဘောလုံးပစ် photo design တွေမှာသုံးလို့ရှိတယ်ကျွန်တော်အခုပြထားသလိုမျိုးဓာတ်ပုံနှစ်ပုံမှာတစ်ပုံကတခြားတစ်ပုံရဲ့အစိပ်ပိုင်းတစ်ခုနဲ့ရောက်နေတဲ့ design မျိုးကိုဘယ်လိုလုပ်ရမလဲဆိုတော့ဒီနေ့ PicsArt trick number 1မှာကျွန်တော်ပြောပြပေးပါမယ် Okay ကျွန်တော်တို့ photo design လုပ်ဖို့အတွက် PicsArt ကိုဖွင့်မယ်အောက်ကအပေါင်းလေးကိုနှိပ်မယ်အပေါ်ဆုံးမှာတော့ကျွန်တော်တို့ဖုန်းထဲကဓာတ်ပုံတွေကိုတွေ့ရမှာဖြစ်ပါတယ်ဒီအောက်က3ခွက်မြောက်လောက်မှာကျွန်တော်တို့ collage ဆိုတာလေးရှိတယ်အဲ့ကောင်လေးကျွန်တော်တို့ချက်နှိပ်လိုက်မယ်ဒီထက်ကကျွန်တော်တို့အသုံးပြုနေတဲ့ဓာတ်ပုံနှစ်ပုံကိုရွေးပေးလိုက်ပါဒီပေါ်မှာကိုလိုချင်တဲ့ design လေးတွေလည်းရွေးလို့ရပါသေးတယ်ကျွန်တော်တို့ကဘေးချင်းရှင်းထားချင်တာလားအပေါ်အောက်ထားချင်တာလားကျွန်တော်တို့ဒီမှာဆောင်းဆောင်းလေးပဲเนาะကျွန်တော်တို့လိုချင်တဲ့ design ကိုဒီမှာရွေးလို့ရတယ်ကျွန်တော်ကတော့ဒီမှာအပေါ်အောက်ပုံလေးကျွန်တော်ရွေးလိုက်မယ်ဒါဆိုရင်တော့ကျွန်တော်တို့ဒီအောက်ကပုံရဲ့မျက်နှာပြက်နေပါเนาะကျွန်တော်တို့ကအဲ့လိုမျိုးမျက်နှာပြက်နေရမလို့ခြင်းဘူးအဲ့ဒီပြက်နေတဲ့မျက်နှာကိုအပေါ်ကပုံထဲမှာတွားပြီးထည့်ပေးပါပေါ့เนาะအဲ့ဒီအတွက်ကျွန်တော်တို့ဘယ်လိုလုပ်ရမလဲဆိုတော့ဒီဘယ်ဘက်ထောက်မှာပေါ်နေအပေါင်းလေးကိုချက်နှိပ်လိုက်ပြီးရင်ကျွန်တော်တို့ဘယ်ဘက်ကနေဆွဲလိုက်မယ်ဆိုရင် F photo ဆိုတာကိုတွေ့လိုက်မယ် F photo ချက်နှိပ်ကျွန်တော်တို့အောက်မှာထည့်ထားတဲ့ပုံကိုကျွန်တော်ရွေးပေးလိုက်မယ်အဲ့ကိုထည့်လိုက်မယ်ထည့်လိုက်တဲ့ပုံရဲ့ညာဘက်ထောက်အောက်ခြေမှာပေါ်နေတဲ့မြားလေးကိုတွေ့ပါလိမ့်မယ်အဲ့မြားလေးကိုကျွန်တော်တို့ဆွဲပေးလိုက်ပုံနဲ့ကွက်တိဖြစ်အောင်ကျွန်တော်ဆွဲပေးလိုက်ပါเนาะကျွန်တော်ဒီအောက်ကဘောင်လေးနဲ့ကျွန်တော်တို့ဒီဇိုင်းလေးဖြစ်အောင်ကျွန်တော်ဆွဲပေးလိုက်โอเคညီသွားပြီဆိုရင်ဒီအောက်မှာကျွန်တော် opacity ဆိုတာရှိတယ်တရားဖြစ်နေရပါเนาะအဲ့ opacity ဆိုတာလေးကိုကျွန်တော်တို့ short ပေးလိုက်ပါเนาะဒါကတော့အတိအကျမလို့ဘူးကိုအောက်ကပုံမြင်ရလောက်တဲ့အထိကျွန်တော်ဆွဲပေးလိုက်ကျွန်တော်တို့ဒီမှာ49လောက်ဆိုကျွန်တော်မြင်ရပြီပြီးရင်တော့ကျွန်တော်ပုံလေးကိုကျွန်တော်တို့ဖိပြီးတော့အောက်ကပုံနဲ့ကျွန်တော်တစ်ထက်တည်းဖြစ်အောင်ကျွန်တော်နေရာလိုက်ချပေးလိုက်ပါเนาะโอเคဒါဆိုညီသွားပြီဆိုရင်ကျွန်တော်တို့က opacity ကိုကျွန်တော်တရားထိပြန်တင်လို့ရပြီပြီးရင် opacity ရဲ့ဘေးနားမှာပဲကျွန်တော် remove bg ဆိုတာတွေ့လိမ့်မယ် remove bg ကိုချက်နှိပ်မယ်အပေါ်က remove background ဆိုတာကိုဆက်နှိပ်မယ်ဒါဆိုရင်တော့ကျွန်တော်တို့လိုချင်တဲ့ photo design လေးရပြီဖြစ်ပါတယ်ဒါဆိုရင်တော့ကျွန်တော်တို့လိုချင်တဲ့ photo design လေးကိုရပြီဖြစ်ပါတယ်အခုလိုမျိုးကျွန်တော်ရဲ့ video လေးတွေကိုထပ်ပြီးကြည့်ကျင်နေတဲ့ဆိုရင်ကျွန်တော်ရဲ့ video လေးကို like နှိပ်ခဲ့ပေးပါအားလုံးကိုကျေးဇူးတင်ပါတယ်ကျွန်တော်နောက်ထပ် video တွေမှာပြန်တွေ့ပါမယ်